2022ခုနှစ်အောက်တိုဘာလ10ရက်နေ့မှာ YouTube ကနေပြီးတော့ email တစ်စောင်ဝင်လာပါတယ်အဲ့ဒါကဘာလဲဆိုရင် YouTube handle ဆိုတဲ့ features တစ်ခုကိုသူတို့စပြီးတော့မိတ်ဆက်မယ်ဆိုတဲ့အကြောင်းလေးပါเนาะဒီတော့ဒီထဲမှာဘာရေးထားလဲဆိုရင်ဒီ handle YouTube handle ဆိုတာကဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ Facebook မှာဆိုလို့ရှိရင်ကျွန်တော်တို့ကိုယ့်ရဲ့တငယ်ချင်းတရားရောက်ကို mention ခေါ်ခြင်းတဲ့အခါမှာ add ဆိုတဲ့သင်္ကေတလေးနဲ့ပေါ့เนาะရိုက်ပြီးတော့ mention ခေါ်လို့ရတယ်အဲ့လို mention ခေါ်တဲ့အခါမှာသက်ဆိုင်ရာလူကဒီဟာကိုလွယ်လွယ်ကူကူနဲ့ကြည့်နိုင်မယ်ဒီလိုမျိုးအလွယ်တကူချိတ်ဆက်လို့ရအောင်ပေါ့နော်နောက်တခြားသူတွေနဲ့မမှားအောင်သူတို့ကလွယ်လွယ်ကူကူနဲ့ ID ပုံစံမျိုးလေးပေးထားတဲ့သဘောပါเนาะ Instagram တို့ဒီ Twitter တို့မှာလည်းဒီလိုမျိုးသုံးနေဟာရှိတယ်အခုဆိုရင် channel ဒီနာမည်တွေပါနည်းနည်းခက်စင်နေတူနေလို့ရှိရင်ကျွန်တော်တို့ကတိကျ link နေနဲ့ပေးရတယ်အခုဒီနေရာမှာတော့ YouTube channel ကို miss သုံးလိုက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ကလူလည်းမမှားတော့ဘူးပေါ့เนาะဒီလူတစ်ယောက်မှာမှတ်ပုံနေနာမည်တစ်ခုရှိတယ်လို့မျိုးပဲဒီမှာလည်း तू ကအဲ့လိုမျိုးသုံးလို့ရအောင်လုပ်ထားပေးပါတယ်ဒီထဲမှာဘာရေးထားလဲဆိုလို့ရှိရင်သူကအဲ့ဒီ features ကိုစတဲ့အခါမှာကျွန်တော်တို့ရဲ့ email ကိုလည်းပဲအကြောင်းကြားပေးပါမယ်နောက်တစ်ခါကျတော့ရှင် YouTube Studio ထဲမှာလည်းပဲဒီ notification လေးပို့ပေးပါမယ်လို့သူရေးထားတယ်ပြီးတော့ကိုယ့်ရဲ့ channel ကဒီ personalized URL ပေါ့နော်ကိုယ့်ရဲ့စိတ်တိုင်းညပြင်ထားတဲ့ဒီ link တစ်ခုရှိနေမယ်ဆိုလို့ရှိရင်တော့အဲ့ဒီရဲ့ URL ကိုဒီစလုံးတွေကိုပေါ့နော်သူတို့ကဒီ YouTube handle ဖြစ်ပေးမယ်သုံးမယ်ပေါ့နော်တကယ်လို့အဲ့လိုမဟုတ်ဘူးဆိုရင်တော့သူတို့ရွေးပေးတဲ့ထက်ကနေပြီးတော့ကိုကြိုက်တဲ့ဟာကိုယူသုံးလို့ရတယ်ပေါ့ဒီနောက်ဆုံးမှာဆိုလို့ရှိရင်2022ခုနှစ်ဖေဖော်ဝါရီနိုဝင်ဘာလ14ရက်နေ့မှာသူကအဲ့ဒီဟာကိုစမယ်ကို့မှာရှေ့မှာပြောခဲ့တဲ့ personalized URL မရှိဘူးဆိုရင်သူတို့ပေးတဲ့ထက်ကနေကိုကြိုက်တာတခုကိုရွေးလို့ရတယ်ပေါ့နော်ဒီတော့ကိုယ့်ဟာကိုရွေးလို့ပဲဖြစ်ဖြစ်သူတို့ပေးတဲ့ဟာကိုပဲယူလို့ပဲဖြစ်ကြိုက်ဒါကိုလည်းနောက်ပိုင်းမှာကိုလိုစလိုပြောင်းလို့ရတယ်တခြားသူနဲ့မတူဘူးဆိုလို့ရှိရင်ကိုအဆင်ပြေသလိုသုံးလို့ရပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့14ရက်နေ့မှာပေါ့နော်ဒီနေ့14ရက်နေ့မှာဒီမှာကျွန်တော်တို့ YouTube Studio ထဲမှာဒီလိုမျိုးလေးဝင်လာပါတယ်ဒီ3 ပေးစာလေးပေါ့နော်ဒီမှာဒီ YouTube handle နဲ့ပတ်သက်လို့ကိုရွေးပြီးသုံးလို့ရပြီဆိုတဲ့ဟာလေးပေါ်လာတယ် email ထဲမှာလည်းပဲဒီလိုမျိုးလေးပေါ်လာပါတယ်နော်ဒီမှာသူထပ်ပြီးတော့ပြောထားတယ်ကိုယ့်ရဲ့ personalized URL ရှိတယ်ဆိုရင်အဲ့ဒီတိုင်းထားမယ်မရှိဘူးဆိုရင်သူတို့ပေးတဲ့ထက်ကနေရွေးသုံးလို့ရတယ်ဒါကိုလည်းကိုအချိန်မရွေးပြောင်းလို့ရတယ်တခြားသူနဲ့မတူရင်ပြီးရောဆိုတဲ့ဟာမျိုးပေါ့နော်ဒီတော့ဘယ်လိုပုံစံမျိုးဖြစ်မလဲတော့မသိဘူးကျွန်တော်လည်းခုမှစမှာဆိုတော့စမ်းကြည့်အောင်နော်ဒီတော့ email တွေက choose a handle ဆိုတဲ့ဒီအပြာရောင်လေးကိုနှိပ်ကြည့်လိုက်မယ်ဟုတ်ပြီနှိပ်ကြည့်လိုက်တဲ့အခါမှာဒီမှာကိုယ့်ရဲ့ဒီ channel နာမည်လေးပေါ့နော်နာမည်လေးရဲ့အောက်မှာ it's time to choose your handle ဆိုပြီးတော့စာလေးပေါ်နေတယ်ပြီးရင်အောက်မှာလည်း choose handle ဆိုတဲ့ခလုတ်လေးတစ်ခုရှိတယ်အဲ့လေးကိုနှိပ်ကြည့်လိုက်မယ်ဟုတ်ပြီနှိပ်ကြည့်လိုက်တဲ့အခါမှာအောက်ဆုံးမှာ add empty chance ဆိုပြီးတော့သူကပေးထားတယ်ပေါ့နော်အဲ့ဒါလေးကိုကသုံးမယ်ပေါ့တကယ်လို့ကိုကမကြိုက်ဘူးဆိုရင်ဒီနေရာလေးမှာကိုကကြိုက်တာပြင်လို့ရတယ်ကျွန်တော်ကတော့ empty chance ဆိုတာဒီကျွန်တော်ရဲ့ဒီမှာ channel နာမည်လေးဖြစ်တဲ့ကြောင့်ကျွန်တော်ဒီကောင်သဘောကျတယ်တကယ်လို့မကြိုက်ဘူးဆိုလို့ရှိရင်ကိုကဒီနေရာမှာကိုကြိုက်တာပြင်လို့ရတယ်ပေါ့နော်အဲ့ဒီမှာတကယ်ကိုရိုက်တဲ့စာလုံးဒီသူတို့ပေးနိုင်တဲ့ handle ဖြစ်မယ်ဆိုရင်ဒီနေရာမှာအစိမ်းလေးပြပါလိမ့်မယ်မဟုတ်ဘူးဆိုလို့ရှိရင်တော့အနီပြပါလိမ့်မယ်နော်ပေးနိုင်တဲ့ဟာဆိုရင်ဒီမှာအစိမ်းပြမယ်မဟုတ်ဘူးဆိုလို့ရှိရင်တော့အနီပြပါလိမ့်မယ်အဲ့တော့ကိုကြိုက်တယ်လို့ရေးပါသူပေးတဲ့အတိုင်းလေးပဲယူခြင်းလဲယူသူပေးတဲ့အတိုင်းမဟုတ်ဘူးဆိုလဲကိုကြိုက်တာပြောင်းပြီးသွားလို့ရှိရင်မှန်ရင်အစိမ်းပြမယ်မမှန်ရင်အနီပြမယ်အနီပြရင်တော့ပြန်ပြောင်းရေးပါနော်တေးကြပြီဆိုရင်တော့ confirm selection ဆိုတဲ့ဒီအောက်ကစာကြောင်းလေးကိုပေါ့နော်အဲ့လေးနှိပ်ပြလိုက်ပါပြီးတော့ရင် you have successfully selected your handles တဲ့နော်ဒါလေးကိုကျွန်တော်တို့စာလေးပေါ်လာရပေါ့နော်ပြီးသွားလို့ရှိရင်တော့အောက်မှာတော့ပါဆို handle will start appearing on YouTube later this year တဲ့နော်ထားပါတော့အောက်မှာလည်းသူကနည်းနည်းလေးရေးထားတယ်ကိုယ့်ရဲ့ URL က youtube.com/@mdchance ပြောချင်တာကတော့ဒီ youtube.com/ ဆိုတဲ့ဟာလေးကတော့ဒါလူတိုင်းမှာပါတယ်ပေါ့နော် channel တိုင်းမှာပါတယ်နောက်က @mdchance ဆိုတဲ့ဟာလေးကိုကအလွယ်တကူမှတ်ထားလို့ရတယ်သူများကိုပြောချင်လည်းပဲအလွယ်တကူပြောလို့ရတယ်ကျွန်တော်ရှေ့မှာဆိုလို့ရှိရင် YouTube link တွေကကျွန်တော်တို့စလုံးတွေကရှုပ်ချက်ခတ်ပြီးတော့မှတ်လို့မလွယ်တာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီတိုင်းလေးမှတ်ကိုကမှတ်လို့လည်းရတယ်သူများကိုပေးလို့လည်းလွယ်တယ်ပေါ့နော်တခြားသူကလည်းကို channel ကိုမှတ်လို့ရတယ်အဲ့တော့ channel name နဲ့တူနေတော့
ပို့ပြီးတော့လည်းမှတ်လို့လွယ်ပါတယ်เนาะဒါဆိုရင်နောက်ကနေ okay လုပ်လိုက်လို့ရပါပြီဟုတ်ပါပြီဒါဆိုလို့ရှိရင်ကိုယ့်ရဲ့ channel ရဲ့ handle ဒီ @mdchan ဆိုတဲ့စာလုံးလေးနဲ့ရိုက်ရှာလိုက်လို့ရှိရင်ကိုယ့်ရဲ့ channel ကိုအလွယ်တကူရမှာဖြစ်ပါတယ်ဒီဟာကိုမကြိုက်တော့လို့ပြောင်းမယ်ဆိုရင်လည်းပဲ change handle ဆိုပြီးတော့ဒီနေရာမှာနှိပ်ပြီးတော့ပြောင်းလို့ရပါတယ်ပြောင်းတာကတော့ရှေ့မှာလုပ်ခဲ့တယ်လို့မျိုးပဲကိုကြိုက်တဲ့စာလုံးရိုက်ပြီးတော့ confirm selection ကိုရွေးလိုက်လို့ရှိရင်ရပါပြီဒါဆိုရင်နောက်ပိုင်းမှာကိုယ့်ရဲ့ channel ကို mention လုပ်ချင်အဲ့ဒီစာလုံးလေးရိုက်လိုက်လို့ရပါတယ်သူများ channel ကို mention လုပ်ချင်လည်းပဲအဲ့ဒီတိုင်းလေးလွှဲလိုက်လို့ရပါပြီဆိုတော့ကျွန်တော်တို့စမ်းသပ်ခဲ့တဲ့ YouTube handle လေးကအလုပ်ဖြစ်လာမှာဖြစ်လာကျွန်တော်ဒီနေရာမှာ browser တစ်ခုကနေစမ်းကြအောင်ကျွန်တော်ကတော့ဒီမှာ Google ကနေစမ်းမယ်ပါเนาะဒီတော့ YouTube channel ဖြစ်ကြမလို့ youtube.com/ဆိုတာလေးကတော့ကျွန်တော်တို့ရှေ့ကနေထည့်ရမယ်ပြီးသွားလို့ရှိရင်နောက်ကကိုယ့်ရဲ့ channel handle ဖြစ်တဲ့ @md chan ဆိုတာလေးကိုရိုက်ရှာလိုက်မယ်နောက်ရိုက်ပြီးတော့ enter ခောက်ကြည့်လိုက်မယ်ဆိုရင်ဘယ်လိုဖြစ်သွားမလဲဆိုရင်တော့ကျွန်တော်တို့ရဲ့ channel စီကိုတန်းပြီးတော့ရောက်သွားပါပြီတခြားသူကိုလည်းပဲကျွန်တော်တို့ဒီနောက်က @mdchan ဆိုတဲ့စာလုံးလေးပေးလိုက်တာနဲ့ကိုယ့် channel ကိုတန်းပြီးတော့ရောက်စေမဲ့လိုရင်းတူရှင်းလေးနဲ့ပေါ့နော်လွယ်လွယ်ကူမှတ်လို့ရတဲ့ဟာလေးရသွားပါပြီဒါဆိုရင်တော့သူတို့ရဲ့ handle ကအလုပ်ဖြစ်ပါတယ်เนาะဒါဆိုရင် link တွေပါတယ်ကျွန်တော်တို့ကလိုက်ပြီးတော့ copy ကူးစရာမလိုတော့ဘူးပါစက်ကနေအလုပ်ပြောလိုက်လို့ရတယ်မှတ်လိုက်လို့ရပါတယ်တခုသတိထားမှာဗာလဲဆိုလို့ရှိရင်ဒီနောက်ကဒီ S နောက်ကစလုံးကိုရေးရမယ့် handle စလုံးဒီစလုံး30အလုံးစလုံးရေ30ထက်ကျော်လို့မရပါဘူး letter 30ပေါ့နော်30ထက်ကျော်လို့တော့မရပါဘူး